အလု <earth> ံးမေမင်္ဂလာပါ MK3D YouTube channel လေးကနေမှမိတ်ဆွေတို့ကိုပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ရဲ့ channel လေးက sketch tutorial တွေ 3D tutorial တွေတွေကိုပုံမှန်တက်ဆပေးနေတဲ့ channel လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရခြင်းလည်းစပိုင်လိုက်ခဲ့ပေးဖို့မမေ့ပါနဲ့နော်။ကျွန်တော်ဒီနေ့ပြပြတတ်မဲ့အကြောင်းအရာလေးကကျွန်တော်တို့ဒီပေါ့နော်ကိုယ့်ရဲ့ runner မှာကျွန်တော်အနောက်က background ပေါ့နော်တိင်နေပါတယ်ကိုကျွန်တော်မကြိုက်ဘူးဆိုရင် Photoshop လေးနဲ့ blue ပြင်ပလဲပေါ့နော် blue background လေးတွေ change လဲဆိုတာလေးကိုကျွန်တော်ဒီနေ့ပြပြပါမယ်ပေါ့နော်။ okay ပေါ okay. ့နော်ကျွန်တော်တို့ background မချင်းကျင်ကျွန်တော်တို့အရင်ဆုံးဆုံးဒီပေါ့နော်ကျွန်တော် render လုပ်တဲ့ရှိမှာကျွန်တော်ဘာလုပ်ခဲ့ရမလဲပေါ့နော် lumion ပဲ lumion ပဲဖြစ်ဖြစ် diw ပဲဖြစ်ဖြစ်ပေါ့နော် okay ကျွန်တော်တို့ပထမဆုံးဆုံးကျွန်တော် lumion လေးကိုသွာလိုက်မယ်ပေါ့နော်အဲဒါဆိုကျွန်တော်တို့ကဒီမှာဆိုလို့ရှိရင်အဲကျွန်တော်ဒီ render file နဲ့ခြောက်ရမယ်ပေါ့နော်အဲကျွန်တော်တို့ကဒီကောင်းလေးကိုချိန်ပြီးပေါ့နော်အဲဒီ background ဒီကိုကျွန်တော်တို့တိန်လေးတွေမချိန်ဘူးကျွန်တော်ပြန်ပြောင်းခြင်းပဲပေါ့နော် okay အဲဆိုကျွန်တော်ကဒီမှာ render ကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော် လဲလို့ရရှင်အဲ့မှာကျွန်တော်တို့ကပါမှာလဲရှင်ဒီမှာ additional output ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာပါရှိလဲရှင် sales sign farmer ဆိုတာဟာလေးရှိတယ်ပေါ့နော်တွက်ကျွန်တော်တို့ကဒီမှာဒီកောင်လေးကိုကျွန်တော်တို့က select မှတ်ထားရအောင်တော့ဒီအတိုင်းလေးပဲဖြစ်နေပါဘောနော် select မှတ်လိုက်လို့ရှင့်ကျွန်တော်တို့ဒီកောင်လေးရအချို ID မှာ highlight နေနေကျွန်တော်ပြပေးပါဘောနော်အဲဒီកောင်လေးကိုကျွန်တော်တို့က select မှတ်ခင်ရမယ်ပေါ့နော်ဒီမှာကျွန်တော်တို့ကဒီမှာ run နှာချလိုက်မယ်ပေါ့နော် okay ကျွန်တော်တို့ကဒီ desktop နဲ့ run နှာချလိုက်မယ်ပေါ့နော်အဲဒီမှာနာမည်လေးတစ်ခုပေးပြီးတော့ edit here to ဒီပြပြလို့ရှိရင်ကျွန်တော်တို့ကဒီမှာ runner လေးခြောက်သွားလိုက်ပဲပေါ့နော်ဒါဆိုရင်ဒီ runner လေးခြောက်သွားလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီ runner ခြာပြီးွားပြီပေါ့နော်အဲ runner ခြာပြီးပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင် project short တဲ့ကိုကျွန်တော်တွားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့က project short ထဲမှာကျွန်တော်ဒီ runner ခြာတဲ့ဒီ file လေးကိုကျွန်တော်တို့ယူလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီလိုလေးပေါ့နော်အဲကျွန်တော်ဒီ file မှာပြင်မယ်ပေါ့နော်โอเคဒီမှာလေးပေါ့နော်ဒီကောင်လေးရဲ့ ဒီကောင်လေးရေပေါ့เนาะနှစ်ခုပေါ့เนาะအဲ့ခါကျကျွန်တော်တို့ကပါယူမှာလဲဆိုရှင်ဒီကောင်လေးကိုကျွန်တော်တို့က control a ပေါ့เนาะအကုန်လုံး select လိုက်မြဲ control c ဆိုပြီးကော်ပီကူးလိုက်မြဲပြီးကျွန်တော်ဒီထဲမှာ control v ဆိုပြီးချလိုက်မြဲเนาะအဲ့ခါကျတူက program 2 fine နဲ့2ရယ် sign နဲ့ဆိုတော့ကျွန်တော်ဖတ်တင်လေးဖြစ်နေပါဗောနောโอเคအဲ့ဆိုကျွန်တော်ဒီလိုလေးရရပေါ့เนาะအဲ့ခါကျကျွန်တော်တို့ကဒီမှာဒီကောင်လေးပေါ့เนาะ background ရှိတယ်ပေါ့เนาะ background layer လေးပေါ့เนาะဒါလေးကိုကျွန်တော်ကော်ပီကူးလိုက်လည်းရတယ်မကူးခြင်းကျွန်တော်တို့ဒီတော်လေးကို unlock လုပ်လိုက်လည်းရတယ်ပေါ့เนาะ โอเคจังหวะนี้มาณัจเจနှိမ့်လိုက်တာနဲ့သူက unlock ဖြစ်သွားပါဘော။အဲဒါဆိုရင် unlock လေးဖြစ်သွားပြီပေါ့နော်။အဲဒါဆိုရင်ကျွန်တော်တို့ကဒီမှာเนี่ยပေါ့နော်။ဒီကောင်လေးကိုကျွန်တော်တို့ background ပြောင်းမှာ။အဲဒါဆိုဒီကောင်လေးကိုဖွင့်မြင်ကျွန်တော်တို့ကဒီကောင်လေးကိုပါလေလို့လဲဆိုရင် select matte ရမယ်ပေါ့နော်။အဲဒါဆိုရင်ဒီမှာကျွန်တော်ဒီမှာပါလေလဲဆိုရင် major west store လေးရှိတယ်ပေါ့နော်။အဲ့ဒီကျွန်တော်တို့ဘယ်လိုပြောရော်လဲ major west store နေဒီအနောက်က background ကိုကျွန်တော် select မတ်လိုက်ပေါ့နော်။ဒါဆိုရင်သူရဲ့ဒီအဖြူဖြူနေရာတွေကို select matte ရပါတယ်ပေါ့နော်။ဒါဆိုအဖြူနေရာတွေကကျွန်တော်တို့ကဘယ်လိုပြောမလဲအနောက်က background လေးပေါ့နော်။ and ဒီဘက်ကအမဲနေရာကျွန်တော်မော်ဒယ်ဖြစ်တဲ့အပါဆိုကျွန်တော်တို့ဒီမှာပေါ့နော်အဲဒီထည့်ကကျွန်တော်စကိုင်းကိုကျိုက်ခြင်းကျွန်တော်တို့ကစကိုင်းကို delete လောက်ချလိုက်မှာပေါ့နော်ဒါဆုလို့ရှိရင်ဒီ layer လေးကိုကျွန်တော်ဆလစ်မတ်ပေး delete လောက်လာမှာပေါ့နော်ဒီ layer မှာမဟုတ်ဘူးပေါ့နော်ဒီ layer ဆုလို့ရှိရင်ကျွန်တော်ဒီ layer ပဲပြတ်သွားလိုက်မှာပေါ့နော်ဆိုကျွန်တော်တို့ selection နဲ့ layer ဒီ layer ဖြစ်တဲ့လေးဒီ layer ဆလစ်မတ်လုပ်နိုင်မှာပေါ့နော် okay ပြန်လို့ရှိရင်ကျွန်တော်ဒီ layer လေးဖြန့်ခြေခြေလိုက်ပေါ့နော်ဒါဆုအနောက်က background ရှိတော့ပေါ့နော်ဒီလိုကျွန်တော် selection လေးတွေကိုပြန်ဖြောက်ခြင်း control C ကိုပြန်နှိပ်လိုက်ပါဘောနော်။ဒါဆိုရင်ကျွန်တော် selection ပြုတ်သွားပါတော့ဘောနော်။အဲ့ဒါဆိုရင်ကျွန်တော်တို့ကအဲဒီမှာ background လေးထည့်မယ်ဘောနော်။အဲ့ဒါဆိုရင်ကျွန်တော်ကဒီမှာဘောနော် sky background လေးတွေအများကြီးရှိတယ်ဘောနော်။အဲ့ထဲမှာကိုယ်ကြိုက်တဲ့ဟာလေးဘောနော်။ Okay ဒီကောင်းလေးထည့်မယ်ဘောနော်။ဒါလေးကိုကျွန်တော်တို့ကဒီကဲကိုအဲဆွဲထည့်လိုက်လည်းရတယ်ဘောနော်။အဲ Okay ကြိုးဆွဲထည့်လိုက်ပြီဘောနော်။အဲပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာညံပြီးတော့ထည့်လိုက်မယ်ဘောနော်။ဒီလိုလေးရတယ်ဘောနော်။ပြီးရင်ကျွန်တော် enter ခေါက်လိုက် အဲ့ဒါဆိုကျွန်တော်တို့အပေါ်တဲ့ layer ဖြစ်နေတဲ့အတွက်ကျွန်တော်2ရဲ့အောက်ကိုကျွန်တော်တို့ကဒီမှာပြွေးပေးလိုက်မယ်နော်။အဲ့ဒါဆိုကျွန်တော်စကိုင်း layer လေးရထားရအောင်ပေါ့နော်။ Okay ကျွန်တော်စကိုင်းလေးကိုကျွန်တော်တို့ကအလင်းရတဲ့ဘက်ကရခြင်းနဲ့တဘက်ကနေနေမောင်းလာရခြင်းနဲ့ဆိုရှင်ကျွန်တော်တို့က adjust ထဲကနေပါဒီမှာ transform transform ပေါ့နော်။အဲ့ထဲမှာကျွန်တော်တို့ကအဲ့ဒီမှာပေါ့နော်။ best horizon လေးဆိုတော့အလေးကိုကျွန်တော်လှည့်လိုက်တာနဲ့ကျွန်တော်စကိုင်း layer ဟိုဘက်တဘက်လှည့်ထားမယ်ပေါ့နော်။ဒီဒီလိုလေးຕ້ອງလုပ်ရတာပေါ့နော်။ဟိုကမလဲခြင်းဘူးဆိုတော့ကျွန်တော်တို့အဲ့ဒီလို font size line นี่ຢູ່ပြောင်းວ່າລະ ਲੈ ບໍเนาะえဒီလိုပုံစံလေးရတယ်ບໍเนาะເພິກະຈັ່ງເຈົ້າເນາະອະນອກາ background ນີ້ຢູ່ລະປ່ຽນປີຕໍ່ເຈົ້າເນາະປ່ຽນລຸຍາໄດ້ບໍเนาะโอเคເຈົ້າເນາະ background ນີ້ດີປ່ຽນຈິແມ່ບໍโอเคແສນແລ່ນလေးບໍเนาะえဒီလိုອິນມອງນີ້ແຕ່ဒီလိုလေးໆເຈົ້າເນາະປ່ຽນລຸຍາໄດ້ບໍเนาะແຕ່ဒီໂຕໆໆເຈົ້າເນາະກະຊາລຸຍາໄດ້ບໍ โอเคဒီလိုလေးကစားလို့ရတယ်ဗောနောโอเคဒီလိုမျိုးကျွန်တော်တို့ကမကြိုက်ဘူးနောက်တစ်ခါကျွန်တော်တို့ကအဲထည့်ချင်တယ်ရတယ်ဗောနောကျွန်တော်နောက်တစ်ခါလည်းထည့်လို့ရတယ်ဗောနောအဲကျွန်တော်ဒီမှာအများကြီးဗောနောဖိုစိတ်ကြိုက် design လေးကိုစိတ်ကြိုက်ပုံလေးကျွန်တော်ကိုစိတ်ကြိုက်ဒီဗောနော background လေးအများကြီးအများကြီးကျွန်တော်ထည့်လို့ရတယ်ဗောနောโอเคကျွန်တော်ဒီကောင်းလေးထည့်ချင်တယ်ဆိုရင်ဒီကောင်းလေးယူထည့်နိုင်ပဲဗောနော duration ကျွန်တော်အဲဒီမှာဗောနော โอเคပြလို့ရှိရင်ကျွန်တော်အန်သားလေးကော်ပြလိုက်ပါဘောနော်အဲဒီလိုလေးတွေကျွန်တော်တို့ရရတယ်ဘောနော်โอเคကျွန်တော်တို့ဒါဆိုရင်စကိုင်းလေးအများကြီးအများကြီးကျွန်တော်တို့ကအဲဒီလိုနီးလေးเนี่ยကျွန်တော်တို့ဒီလိုကျွန်တော်တို့ဘယ်လိုပြောရမလဲလူမီယန်တို့စကက်ချ်တို့မှာဒီလိုဒီအဖာအဖာမက်စ်လေးเนี่ยကျွန်တော်ဒီပိုဘက်ကရောင်းတွေကိုအများကြီးပြောင်းလို့ရတယ်ဘောနော်ဟုတ်ကဲ့အဲဒါဆိုရင်တော့ကျွန်တော်တူဘီယွန်နဲ့ကျွန်တော်တို့ကဒီပြောင်းတဲ့ဟာလေးဘောနော်โอเคကျွန်တော်တို့ကဒီမှာဆိုရင်စကက်ချ်မှာစကက်ချ်ပီတွေတော်ဘယ်လို draw မလဲဘောနော် โอเคแล้วそชินจนรวสเคเชตโคราလေဖွင့်လိုက်ပွင့်လဲဘောနော်အတဒီမှာကျွန်တော်ဒီဘောင် random လုပ်ထားတဲ့နေရာကျွန်တော်ဒီမှာဒီကအဲဒီမှာလေးဒီက farmment နဲ့ကျွန်တော်ဒီ rgb color နဲ့ဆိုရွေးရဲ့နှမျိုးရှိရေဘောနော်ဒီကလေးအဲ့လိုပဲကျွန်တော် save like တိုင်းပုံဘောနော်ဒီကကြကျွန်တော်တို့က fill လို့ရှင့်ဘယ်လိုလုပ်မှာလဲဆင်ဒီကကျွန်တော်တို့ဒီ oten တန်းတန်းနဲ့ဆေးလိုက်တာနဲ့ကျွန်တော်တို့ဘယ်လိုလဲဆိုရှင်ဒီ yoyo ပဲဆေးထွားมาဘောနော်ဒီကကြကျွန်တော်တို့က봐လို့မှာလဲဆိုရင်ဒီကောင်လေးကိုကျွန်တော် model နဲ့ fill ထားလိုက်မှာပြီးလို့ရှင့်ဒီမှာ save or image channel ဆိုတာတွေဘောနော်ဒီကောင်လေးကိုကျွန်တော်တို့က လိုက်လိုက်မယ်ပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်တို့อ่ะဒီဟာလေးကိုကျွန်တော်ဆေးလိုက်မယ်ပေါ့ဒီနေရာမှာအဲ့ Okay ပေါ့နော်ကျွန်တော်ကျေပဲလေးနဲ့ကျွန်တော်ဆေးလိုက်မယ်ဒီလို03ပေါ့ Okay ဒီလိုလေးဆေးလိုက်မယ်ပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်တို့ကလည်းပါ Photoshop ထဲမှာပဲအတိုင်းလေးပဲကျွန်တော်တို့ကဒီမှာခုနလိုပဲပြန်ပြီးတော့လုပ်လိုက်ရပြောနော် โอเคအဲ့မှာကျွန်တော်တို့ကစကိုင်းလေးတွေကြော်ချိန်းတဲ့နေရာမှာတို့ပြသရေပေါ့နော်ဒီကျွန်တော်တို့ DS ဘောမူးစ်နဲ့ဒီအောက်ကဘူးစ်တွေနဲ့ లై ဖက်ရေတော့ပို့ပြီးတော့လာတယ်ပေါ့နော်โอเคကျွန်တော်အဲ့တံပိုးလေးတွေဆိုရင်တက်ခတ်တဲ့ပေါ့နော်အဲ့ဆုံးဒီကောင်းဆုံးအတိတ်ပြီးတော့မလိုက်ဖက်ပေါ့နော်အဲ့ဆုံးကျွန်တော်တို့လိုက်ဖက်တဲ့ဘူးလေးတွေလာပြီးတော့ချိန်းပို့ပေါောင်းလေပေါ့နော်ဒီကုလားကျွန်တော်ချိန်းချိန်မှာပေါ့ဒီကောင်းလေးကြော်ချိန်းချိန်လိုက်မယ် โอเคปะเนาะဒီက yeah, yeah, uh, ောင်လေးကျွန်တော်ထည့်လိုက်တယ်ပေါ့เนาะအဲ့ဒါကြာကျွန်တော်တို့ရအယောင်လေးတိတ်မလိုက်ဖြစ်တဲ့ဟာကိုကျွန်တော်တို့က봐လို့မလဲဆိုရှင်အယောင်လေးနည်းနည်းកစားကြည့်တာပေါ့เนาะဒီ adjustment အဲဒီ color balancing ပေါ့เนาะအဲဒီကစားနေပေါ့เนาะအဲကျွန်တော်ဒီဒီပေါ့เนาะဒီကျွန်တော် Photoshop business color balancing လေးနေချိန်မှာကျွန်တော်ဒီအလင်းမှောင်လေးချိန်နိုင်အောင်ကျွန်တော်အရင် Photoshop basics video လေးမှာတော့ပြထားပြပြပေါ့เนาะအဲ video လေးကိုပြန်ပြီးတော့ကြည့်ကြည့်လို့ရပါတယ်ဒီကျွန်တော် please လဲ့ပါလဲ potential tutorial ဆိုပြီးတော့ကျွန်တော်တောက်ထားပေးပါတော့အဲ့ထဲမှာကျွန်တော်ကြီးကြီးလေးလေးရရပါတော့။အဲဒါဆိုရင်ကျွန်တော်တို့ကဒီကောင်လေးတွေကိုချိန်ကြည့်မယ်ပေါ့။ Okay ဒီမှာအရှမ်းဝလုပ်တယ်ပေါ့နော်။နည်းနည်းပြပြအောင်ကျွန်တော်သွားကြည့်မယ်။ပြီးရှိရင် assign မဟုတ်တဲ့နည်းတော့ကျွန်တော်တွေ့ကြည့်မယ်ပေါ့နော်။ Okay ပေါ့နော်။အတူတူပုံစံလေးရရမယ်။ ကျွေးရှင်ကျွန်တော်အန်ဒီပေါ့နော်ကတ်လေးနေကျွန်တော်အဲအလင်းမှောင်လေးတွေတွေ့ကျွန်တော်စားကြည့်နေပါ Okay ဒီလိုပုံစံလေးကျွန်တော်တို့ရရတယ်ပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်တို့ကပရိုဂရမ်လဲကိုခြိုက်တဲ့ကျွန်တော်နောက်ကောင်လေးတွေတွေတို့ဒီလွယ်ကူတာကျွန်တော် Photoshop လေးနဲ့ချိန်ညှိရတယ်ပေါ့နော် Okay ပါကျွန်တော်အခုပြပြတာ inga dali ya lo di law pay bo no okay chanour channel le o file lo ya le sin sa file le kw pay bo mi ya ne no okay chanour no video ma chanour pian tu ja ba me a long ko chee su tin ma le